အားလုံးပဲမင်္ဂလာပါ FlutterVerse မြန်မာအနေကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာတော့ဒါရဲ့ဒီ Cascade Notation အကြောင်းကိုပြောမယ်အဲ့တော့ဒီအကြောင်းကိုမပြောခင်မှာအရင်ဆုံးဒီရှေ့မှာတင်ခဲ့တဲ့ class အကြောင်းကိုနည်းနည်းလေးပြန်ပြီးတော့နှွှေပေးမယ်အဲ့တော့ကျွန်တော်တို့ဒီ class ဆိုတာကဒီ blueprint တစ်ခုဖြစ်တယ်ကျွန်တော်အဲ့တော့ class တစ်ခုကိုတည်ဆောက်မယ်ဆိုရင်ကျွန်တော်ဒီ class ဆိုပြီးတော့ရေးတယ်ရေးပြီးတော့ဒါကျွန်တော်တို့ပေးခြင်းတဲ့ class name အဲ့တော့အကြီးနဲ့ရေးပေးရတယ်အဲကျွန်တော်တို့ကဒီမှာ student ဆိုပြီးတော့ကြီးညာလိုက်တယ်ကြီးညာပြီးတော့ဒီ student ရဲ့ဒီ property အနေနဲ့သူ့ရဲ့ name ရဲ့ id ရဲ့ကိုကျွန်တော်တို့ကဒီအားဖြစ်နိုင်တယ်ဆိုပြီးတော့ကျွန်တော်တို့ကြီးညာခဲ့လိုက်မယ်ကြီးညာခဲ့ပြီးတော့ဒါကတော့ constructor ပါ constructor ကတော့ထည့်လဲရတယ်မထည့်လဲရတယ်ဟုတ်ပြီအဲ့တော့ constructor ဆိုတာပါလဲဆိုရင်ဒီအကြမ်းမြင်ပြောရမယ်ဆိုရင်ဒီ constructor ကကျွန်တော်တို့ဒီ class ရဲ့ဒီ special function တစ်ခုဖြစ်တယ်ဒီ constructor ကိုသုံးပြီးတော့ကျွန်တော်တို့ကဒီ class ရဲ့ instant အခုကိုကျွန်တော်တို့တည်ဆောက်တာ object ကိုတည်ဆောက်တာလို့ပြောရင်လည်းရတယ် instant ကိုတည်ဆောက်တာလို့ပြောရင်လည်းရတယ်အဲ့တော့ကျွန်တော်တို့အဲ့ဒီ class ရဲ့ instant တစ်ခုကိုတည်ဆောက်မယ်ဆိုရင်ကျွန်တော်တို့က constructor ကိုသုံးပြီးတော့တည်ဆောက်ရတယ်ဟုတ်ပြီအဲ့ဒါပြီးရင်ဒါကတော့သူ့ရဲ့ဒီ class အတွင်းထဲမှာရှိတဲ့ function တွေကို method လို့ခေါ်တယ်ဒါတော့ example ထည့်ပြထားတာအဲ့တော့နောက်တစ်ခုကကျတော့ to string ဒီ to string ကကျတော့ကျွန်တော်တို့ရဲ့ဒီ default အနေနဲ့ဆိုရင်သူကဒီ class ရဲ့ဒီ instant ကိုကျွန်တော်တို့ plain print ထုတ်လိုက်မယ်ဆိုရင်ခုလိုမျိုးဒီ instant တွေကိုကျွန်တော်တို့ကလာပြီးတော့ plain print ထုတ်မယ်ဆိုရင်သူက instant of student ဆိုပြီးတော့ပေါ်နေမှာအဲ့တော့ကျွန်တော်တို့အဲ့လိုမျိုးပေါ်နေတာမျိုးမလိုချင်ဘူးကျွန်တော်တို့ကိုယ်တိုင် custom အနေနဲ့ဒီပြန်ပြခြင်းတယ်ဆိုရင်သူ့ရဲ့ဒီ class ရဲ့ default ပါတဲ့ to string ဆိုတဲ့ method ကိုကျွန်တော်တို့က custom ပြန်လုပ်ချင်တာဖြစ်တဲ့အတွက်ဒီ add override ဆိုပြီးတော့ override ပြန်လုပ်လိုက်တယ်။ဘာအနေနဲ့ပြန်လုပ်လိုက်တာလဲဆိုတော့ဒီလိုပုံစံထွက်ချင်တယ်ဆိုပြီးတော့ဒီလိုပုံစံအနေနဲ့ override လာလုပ်လိုက်တာ။ဟုတ်ပြီအဲ့တော့ဒီ class ရဲ့ဥမာပါပြီးသားဒီ function တွေကိုကျွန်တော်တို့ကလာပြီးတော့သုံးမယ်ဆိုရင်ဒီလိုမျိုး plain သုံးလို့မရဘူး။ဒီ name တူတယ်ဆိုရင်ပေါ့plain လာသုံးလို့မရဘူးကျွန်တော်တို့ကဒီ name တူနေတယ်ဆိုရင်သူ့ရဲ့ method ကိုလာပြီးတော့ override လုပ်ပေးရတယ်ဒီကပြောချင်တာကတော့ဒီ class ထဲမှာပါပြီးသား function ကိုကျွန်တော်တို့ကသူ့ရဲ့ပါတဲ့အတိုင်းကျွန်တော်တို့သုံးချင်တာမဟုတ်ဘဲနဲ့ကျွန်တော်တို့ကိုယ်တိုင်ပြန်ပြီးတော့ override လုပ်ပြီးသုံးချင်တာဖြစ်တဲ့အတွက်ဒီအိမ်မှာ add override ဆိုပြီးတော့ထည့်ပေးရတယ်ပြီးအဲ့တော့ဒီကိုသွားလိုက်မယ်အဲ့တော့ကျွန်တော်တို့ကဒီ student ဆိုတဲ့ class လေးကိုလာပြီးတော့ invoke လုပ်လိုက်ပြီး invoke လုပ်လိုက်တော့ဒီမှာသူ့ရဲ့ instant တစ်ခုထွက်လာတယ်သူ့ရဲ့ object လို့ပြောနေရတယ်အဲ့တော့ဒီ instant တွေကိုကျွန်တော်တို့က print ထုတ်ထားတယ်အဲ့တော့ run လိုက်မယ် run လိုက်တဲ့အချိန်မှာဒီလာချင်းမှာသူ့ရဲ့ဒီ class လေးရဲ့ဒီ instant ရဲ့ property တွေကအရင်ဆုံးနားတွေဖြစ်နေလေဘာဖြစ်လို့နားဖြစ်နေရလဲဆိုတော့ကျွန်တော်တို့ကသူ့ရဲ့ value တွေကိုကျွန်တော်တို့ assign မထည့်ခဲ့ဘူးပြီးကြတော့ဒီ name ဆိုတဲ့ value ကဒီ string တန်ဖိုးလည်းဖြစ်နိုင်တယ်နားတန်ဖိုးလည်းဖြစ်နိုင်တယ်ဆိုပြီးတော့ထားခဲ့တာဖြစ်တဲ့အတွက်ဒီနေရာမှာကျွန်တော်တို့ရဲ့တန်ဖိုးတွေကနားတွေဖြစ်နေတာဒါတော့ကျွန်တော်တို့ကဒီအောက်ရောက်တော့မှဒီ student ရဲ့နောက်ကဒီ dot notation တွေကိုသုံးပြီးတော့ student ရဲ့ name ကိုဒီလိုမောင်ဆိုပြီးလာဖြည့်လိုက်တယ်သူရဲ့ id ကို0ဆိုပြီးတော့လာဖြည့်လိုက်တယ်အဲ့ဒီချိန်မှာဒီ print ထုတ်လိုက်တော့သူရဲ့ name ကမောင်ဖြစ်သွားပြီ id ကလည်း0ဖြစ်သွားပြီအဲ့တော့ဒီနေရာမှာကျွန်တော်တို့ခုလိုမျိုးပညာပြီးတော့မှအောက်ကနေအခုချင်းစီ like ထည့်တာမျိုးမဟုတ်ဘဲနဲ့နောက်တစ်မျိုးထည့်ခြင်းတယ်ဆိုရင်ကျွန်တော်တို့ဒီ Cascade Notation ကိုသုံးလို့ရတယ်အဲ့တော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ student ဆိုပြီးတော့ student 2လေးကိုကျွန်တော်တို့တည်ဆောက်လိုက်မယ်ပြီးကြတော့ student ဆိုပြီးဒီလိုရေးတယ်ရေးပြီးတော့ရင်ကျွန်တော်တို့က Cascade Notation ဆိုတာ dot လေးပါအဲ့တော့ဒီ dot ကိုသွားလိုက်ရင်ကျွန်တော်တို့ကဒီနေရာကိုတန်းပြီးတော့ရောက်သွားတဲ့ပုံစံနဲ့တူတယ်အဲ့တော့ဒီ class ရဲ့အတွင်းထဲကိုရောက်သွားတဲ့ပုံစံနဲ့တူတယ်အဲ့တော့ဒီ class ရဲ့အတွင်းထဲကိုရောက်သွားတော့သူ့ရဲ့ property တွေဖြစ်တဲ့ဒီ id တွေ name တွေကိုလာပြီးတော့ access ယူလို့ရတယ်ပြီးတော့သူ့ရဲ့ဒီ function တွေကိုလာပြီးတော့လှမ်းပြီးတော့ access လုပ်လို့ရသွားပြီအဲ့တော့ကျွန်တော်တို့ကအဲ့လိုပုံစံမျိုးနဲ့ dot name ဆိုပြီးတော့ name ကိုတစ်ခါလဲလာပြီးတော့ဒီ
ဒီလာထည့်လိုက်တယ်အဲ့ဒါပြီးတော့ကျွန်တော်တို့ dot ဆိုပြီးတော့ id ကိုလှမ်းပြီးတော့ထပ်ယူတယ်ပြီးတော့သူ့ရဲ့ id တဲ့1ဆိုပြီးထည့်လိုက်တယ်အဲ့တော့သူ့ရဲ့ပုံစံကဒီလိုပုံစံလေးဖြစ်သွားတယ်အဲ့အချိန်မှာကျွန်တော်တို့ print ထုတ်လိုက်မယ် print student 2ပေါ့ဒီ print student 2ဆိုပြီးတော့အောက်ဆုံးမှာကျွန်တော်တို့ print ထုတ်လိုက်မယ်အဲ့တော့ run လိုက်ရင်ဒီမဲ့မမရဲ့သူ့ရဲ့ id က1ဆိုပြီးတော့ရတယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးဒီ input လုပ်ပြီးတော့မှသူ့ရဲ့ value တွေကိုလာပြီးတော့ဖြည့်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့တခါတည်းဒီ input လုပ်တဲ့အချိန်ကလေးကကျွန်တော်တို့ကနောက်ကနေ dot ဆိုပြီးတော့ဒီ cascade notation တွေကိုသုံးပြီးတော့သူ့ရဲ့ဒီ property တွေကိုလာပြီးတော့တန်းပြီးတော့ဒီလိုမျိုးတခါတည်း value ကိုထည့်ပေးလိုက်လို့ရတယ်။ဒါဆိုရင်တော့ခုလိုမျိုးတစ်ကြောင်းနဲ့ပြီးသွားတယ်မဟုတ်ရင်တော့နေရာမှာတက်တိုက်ဖြစ်နေမှာအားလည်းသူကတော့ shorthand ရေးတဲ့ပုံစံမျိုးပါပဲ။အဲတော့ဒီ cascade notation တွေကိုနားလည်လိမ့်မယ်လို့ထင်ပါတယ်။အဲတော့ဒီနောက်ပိုင်းမှာမှကျွန်တော်တို့ရဲ့ဒီ constructor တွေအကြောင်းကိုလာပြီးတော့အသေးစိတ်ပြန်ပြီးရှင်းပြပါမယ်။ခုလောလောဆယ်တော့ဒီ cascade notation ကိုနားလည်တယ်ဆိုရင်ရပါပြီ။အားလုံးပဲကျေးဇူးအများကြီးတင်ပါတယ်။